ကဲအားလုံးပဲမင်္ဂလာပါလို့ကိုမိုးချက်နေကအားလုံးကိုနေ့တစ်ပြန်လဲကြိုးဆိုပါတယ်နော်ကဲချစ်ကိုချင်းမတွေအားလုံးအောင်ပြီနော်ကိုမိုးတို့နော်ကိုမိုးရဲ့ချစ်ကိုချင်းမတွေအားလုံးပဲကိုမိုးညလာတင်ပေးတဲ့ဗီဒီယိုလေးမှာနော်အကူမတွေအားလုံးပဲ36ဝမ်းချိန်36တကွက်ကောင်းအဆင်ပြေပြီအောင်ပြီနော်အကူတွေမတွေအားလုံးပဲနော်ညလာတင်ပေးတဲ့36ပတ်တီ36တကွက်ကောင်းလဲအဆင်ပြေသွားပြီအောင်ပြီပြန်ပြီနော်ဒါကိုမိုးတို့ထပ်မှန်ပြီးတော့နော်ဒါညနေစီအနီကတက်ကိုထပ်မှန်ပြီးတော့ကိုမိုးထပ်တင်မိခဲ့မယ်ဒါညနေစီအနီကလေးကိုဒါအကူမတွေအားလုံးကတေချာလေးတတိယထားပြီးတော့ကစားပါတေချာလေးထိုးပါနော်ညနေစီအနီကနေနဲ့ဒါကိုမိုးမပြောခင်လေးမှာကုန်းကလေးကိုကြည့်ရှုအားပေးနေတော့ဝါသနာရှင်ကိုရီမတွေအားလုံးပဲနော်စိတ်ချမ်းသာခြင်းကိုဝိကျမခြင်းနဲ့အားလုံးပြည့်စုံကြပါစေလူမှုရေးစီးပွားရေးနော်လူဝင်စနာတွေအားလုံးတစ်လုံးတစ်ဝါပြီးကြပါစေလို့ကိုမိုးစုမှုကောင်းရင်တော့တောင်းပေးလိုက်တယ်နော်ပြီးတော့ကျွန်တော်ဒါအောင်ဝဲပွဲဥဒလေးမှာဒါအောင်ဝဲလက်ခံပေးခြင်းလည်းဖြစ်တယ်နော်အကူမတွေအားလုံးကိုဒီကပြောချင်တာကတော့ကျွန်တော်ဒီနေ့နော်ကျွန်တော်ဒါတညနေအဖွင့်နေညနေဈေးလေးမှာထပ်မှန်ပြီးတော့လဲပေါက်စေခြင်းနဲ့ရစေခြင်းနဲ့ပေါ့နော်ဒါညနေဈေးအနီကလေးတော့ကိုလည်းကိုမိုးထပ်တင်ပေးခဲ့မယ်နော်ကျွန်တော်ညနေဈေးအနီကတက်လေးကိုဒါကိုမိုးတို့တကွက်ကောင်းလေးတွေနဲ့ဒါမသွားခင်လေးမှာကိုမိုးရဲ့နော်တူရီကိုမိုး YouTube channel လေးကို subscribe နှိပ်ကသေးတဲ့ကိုများရှိရင် channel လေးကိုအားလုံးပဲ subscribe နှိပ်ထားပေးပါနော် channel လေးကို subscribe နှိပ်ပြီးတဲ့အကိုတွေမားတွေအားလုံးကကိုတူတယောက်တည်းမြင်လို့စိတ်ရလို့စိတ်နဲ့မကြည့်ဘဲနဲ့ကိုနဲ့ဝါသနာရှင်အကိုတွေမားတွေအားလုံးပဲရကြပါစေပေါက်ကြပါစေဆိုတဲ့ဆန္ဒလေးထားပြီးတော့တန်းတဲ့တလောက် share သွားပေးပါတန်းတဲ့တလောက်မျှဝေပေးသွားပါနော်ကဲအဒီကပြောချင်တာတော့စေတနာကောင်းရင်အားလုံးပဲကံကောင်းပါပါနော်စေတနာကောင်းရင်အားလုံးပဲကံကောင်းပါပါဒါကမိုးရတာအခုဒါ channel အသစ်ကလေးလေးဖြစ်တဲ့အတွက်အကိုမားတွေအားလုံးကမြင်တဲ့တွေ့တဲ့ချင်းစပြီးတော့နော် channel လေးကို subscribe နှိပ်ကြသေးတဲ့ကိုများရှိရင် channel လေးကိုအားလုံးကဝိုင်းဝန်းပြီးတော့ subscribe နှိပ်သွားပေးပါနော်ကိုမိုးညပြောတယ်နော်ကိုမိုး channel ကို subscribe နှိပ်တယောက်နှိပ်တဲ့အကိုတွေမားလုံးပဲအဲ့ကြောက်တော့ကိုအကျိုးမျိုးစရာဘူးလို့ကိုမိုးပြောတယ်နော် channel ကို subscribe တယောက်နှိပ်ပြီးတာနဲ့အဲ့ကြောက်တော့ကိုမိုးအပြေးဝတာဝန်ယူတယ်နော်အားလုံးကဝိုင်းဝန်းပြီးတော့ share သွားပေးပါနော် channel လေးကို subscribe နှိပ်ထားတဲ့ကိုတွေမားအားလုံးကကိုမိုးပြန်လေးတွေအသစ်တင်တိုင်းမှာအမြဲတမ်းမြင်မယ်အမြဲတမ်းတွေ့မယ်အမြဲတမ်းရရှိမယ်နော်ဒါကျွန်တော်ဇာတို့သမားတွေကဇာတို့ပတ်သီးလေးကိုထပ်ပြီးတော့ကစားတာနော်ဆက်ပြီးဆော့တာဒါပွဲဥတော်လေးဇာတို့ပတ်သီးကလည်းကျွန်တော်တို့အင်္ဂါမကြောပါဘူးဗျာနော်ဒါကိုမိုးအာမခံတယ်အင်္ဂါမကြောဘူးကဲကျွန်တော်တို့ညနေစီအနီးကပ်မှာကျွန်တော်တို့လာအကူမတွေအားလုံးအတွက်ကိုမိုးဒါတလုံးနဲ့တော့ပတ်သီးချပေးထားခဲ့မယ်ဒီပတ်သီးလေးကိုဒါအဓိကထားပြီးတော့ကစားအဓိကထားပြီးတော့ထိုးပါနော်36မှာလို့ပဲကျွန်တော်နှစ်သီးသားလေးအဆင်ပြေအောင်ထပ်ချိုးစားပေးထားတယ်နော်ကျွန်တော်ညနေစီမှာအနီးကကျွန်တော်တို့ရှာဖွေတက်ရှိရတယ်ကိုမိုးတက်ရှိတောက်ရတယ်နော်ဒါဝမ်းချင်းကိုရေတော့ပြောမှဆိုရင်ကျွန်တော်9ဝမ်းချင်းရှိပါတယ်51ဝမ်းချင်းပါဒါပေမဲ့အဓိကကိုမိုးအကြိုက်ဆုံးနော်မိန်းကနန်းကျွန်တော်တို့ရဲ့မိန်းပတ်သီးပေါ့အဓိကမိန်းပတ်သီးတလုံးလေးတော့ပတ်သီးကကျွန်တော်တို့တစ်ပတ်သီးနော်တစ်တလုံးမှတစ်ပတ်သီးပါညနေစီအနီးကမှာနော်ဒါတစ်ပတ်သီးကိုကျန်နေတဲ့အကိုတွေမှအလုံးကတစ်ကိုဒါဆော့ပါကစားပါပတ်ပါလို့ကိုပြောချင်ပါတယ်တင်းနဲ့ပါဝင်တော့အဓိကကျွန်တော်တို့ရဲ့အထူးရှက်မရော3ခွက်ကောင်းကတော့10 1 2 1ခွန်ဖြစ်တယ်နော်10 1 2 1ခွန်ကိုဒါအဓိကထားပြီးတော့ကစားပါအဓိကထားပြီးတော့ထိုးပါနော်ဗာလဲဆိုရင်10 1 2 1ခွန်ပါအကူမတွေအားလုံးပဲနော်ညနေစီမှာအောင်ဝဲထက်ခံမယ်နော်အနီကကျွန်တော်တို့အောင်ဝဲထက်ခံမယ်နှစ်ကြိမ်မြောက်အောင်ဝဲခံမယ်ဗျာ36မှာရလိုက်တဲ့အကူမတွေအားလုံးကလည်း comment လေးမှာမှန်သွားပြီပါကျွန်တော်တို့ဒါအဓိကမိန်းပတ်သီးအနေနဲ့ဆိုရင်တစ်ပတ်သီးပါအရန်ပတ်သီးအနေနဲ့ကိုမို့ပြောမှဆိုရင်တော့9ပတ်သီးကအရန်ပါဒါ9ကိုကိုမို့သိမကြိုက်ပါဘူးဒါပေမဲ့ကျန်နေတဲ့အကူမတွေရှိရင်တော့ဒါကစားပါနော်ကိုမဝမ်းချင်းလေးတွေလုံးမလေးတွေကြိုက်စားရှိရင်ဒါ9ကိုဒါလိုပဲဖြစ်ကတ်ထားပေါ့နော်ဒါကကနန်းဖြစ်တော့9ကိုကစားပါနော်ကိုမို့ဒါအဓိကမိန်းပတ်သီးကတော့တစ်ပတ်သီးကိုမို့အရန်ကြိုက်ပါတယ်တစ်နဲ့ပတ်သက်လို့ရှိရင်1 2 10 1ခွန်ပါနော်ငါနဲ့ပတ်သက်လို့ရှိရင်ကိုမိုးကြိုက်ထားတဲ့နော်မင်းက3ခွက်ကတော့9 1 9 6 9 2ဆိုတဲ့ကဏ္ဍလေး3ခွက်ရှိမယ်နော်ဒါတစ်ပတ်သီးကတော့ဒါမိန်းပတ်သီးပါမဖြစ်မနေထွက်မဲ့ပတ်သီးကတစ်ပတ်သီးပါဒါကစားထားပါကိုမိုး channel ကအကူဒီမားတွေအားလုံးပဲနော် channel လေးကိုလည်း subscribe နှိပ်ဖို့မိနစ်သေးတဲ့ကိုများရှိရင်လည်း channel လေးကိုအားလုံးက subscribe နှိပ်ထားပေးပါနော် channel လေးကို subscribe နှိပ်ပြီးတဲ့ကိုဒီမားအားလုံးကဒီ brand လေးကိုအများသူငါတွေ့ရအောင်အများသူငါရအောင်တနေ့တလောက် share ပေးပါမျှဝေပေးသွားပါလို့ကိုမိုးဒါပြောချင်ပါတယ်နော်ဒါတောင်းဆိုချင်တယ်ပေါ့ကဲကိုမိုးရဲ့ခွန်းလေးကိုလည်းအစားနေဆုံးလေးပြီးဆုံးအောင်ကြည့်ပြီးတော့ဝါသနာရှင်တူရနာရှင်ကိုမတွေအားလုံးစိတ်ချမ်းသာခြင်းကိုကြီးကျမခြင်းအားလုံးပြည့်စုံကြပါစေလို့ကိုမိုး channel လေးကအားလုံးကိုနောက်ဆုမကောင်းလေးတောင်းပေးလိုက်ပါတယ်နော်အားလုံးတက်တာပါ